ွှေးကုန်းဆိုင်ငွေကုန်းဆိုင်တွေကခရိုနီတွေဗျာခရိုနီအဲ့တော့တကယ်ဖမ်းတာဆိုတော့အခုဖမ်းဝရန်အထောက်ခံထားတဲ့ရွှေဆိုင်ဆယ်ဆိုင်လုံးဒီကနေ့ရောင်းနေတယ်ကဲဖမ်းဝရန်ထုတ်ထားတဲ့ထောက်ခံထားတဲ့ရွှေဆိုင်ဆယ်ဆိုင်လုံးဒီကနေ့ရောင်းနေတယ်ဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာခုညနေပိုင်းမှာပေါ့နော်ကျွန်တော်ဆက်ပြီးတော့တင်ဆက်ပေးခြင်းတဲ့သတင်းတွေရပါပေါ့နော်ထိုင်းမှာကွန်ဒိုဝယ်တဲ့လူတွေဖမ်းနေတယ်ပေါ့နော်ဒါပေမဲ့လည်းဒီမင်းအွန်လိုင်းရဲ့သမီးပေါ့နော်အောင်ပြေစုံနဲ့ဒီခင်သီးတက်မုံတို့ဝယ်ယူထားတဲ့ဒီကွန်ဒိုတွေပေါ့နော်တဲ့အပြင်ကိုဘဏ်အကောင့်တွေလည်းပေါ့နော်ဝယ်ပိတ်ဖို့လိုတယ်ဆိုတဲ့အကြောင်းထောက်ပြထားတဲ့ဒီခစ်တက်ကဗီဒီယိုဖိုင်ရဲ့ဒါဆိုစစ်တွေမြို့မှာပေါ့နော်စစ်တွေမြို့ဘန်းဖြူကြည့်ရမှာပေါ့နော်ဒီစစ်တက်ကရေးဆက်ဆက်လုပ်သွားတဲ့သတင်းအားလုံးလည်းသိပြီးသားဖြစ်ပါရဲ့နော်အဲ့ဒီသတင်းနဲ့ပတ်သက်ပြီးအခု NUG ကထုတ်ပေါ်ပြောဆိုလာတယ်ပေါ့နော်လွန်စွာရှုတ်ချပြီးတော့ပေါ့နော်တရားမျှတမှုရှိအောင် NUG နေနဲ့စ조사မယ်လို့ပြောလိုက်တယ်ပေါ့နော်အဲ့ဒါအရန်ကောင်းတဲ့သတင်းပဲဖြစ်ပါတယ်နော်ဘာဖြစ်လို့ဆိုတော့ဒီ NUG ကဒီမွတ်စလင်ရေးမှာတော့အတန်မထွက်ခဲ့ပေမဲ့အခုအတန်ထွက်လာပြီပေါ့နော်အဲ့ဒီတော့ဘာပြော AA နဲ့ဒီ NUG နဲ့လက်တွဲသွားတယ်ဆိုရင်တော့ပို့ပြီးတော့အောင်မြင်မှုတွေရရှိလာမှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ဆုံးမှာတော့နော်ဒီနေဦးတော်လိုင်းဆရာတော့ပြောထားတယ်ဒီရွှေဆိုင်ပန်ရှင်တွေကိုတကယ်ဖန်ရန်ထုတ်တာမဟုတ်ဘဲနဲ့ဒါနိုင်ငံရေးလက်ကွက်ဖြစ်ပါတယ်ဆိုတဲ့အကြောင်းကိုသူတုံးသက်ထားတဲ့ view file လေးကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးဒီကွန်ဒိုကိစ္စတွေချက်လောက်တွားမှာ reaction လုပ်ကြည့်လိုက်အောင်နော်အုံးခစ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။အကျန်းဖက်စစ်ကောင်စီကထိုင်းနိုင်ငံမှာကွန်ဒိုဝယ်ယူထားတဲ့မြန်မာပြည်သူ၃ဦးကိုဘန်နာယစ်အစုံတင်ဆက်ပေးခြင်းတဲ့သတင်းကတော့အကျန်းဖက်စစ်ကောင်စီကထိုင်းနိုင်ငံမှာကွန်ဒိုဝယ်ယူထားတဲ့မြန်မာပြည်သူ၃ဦးကိုကွန်ဒိုဝယ်ယူမှုနဲ့ထိုင်းဘန်စရင်ဖွင့်လှစ်မှုတွေကြောင့်ဆိုပြီးဖမ်းဆီးအရေးယူထားတဲ့အတွက်ထိုင်းနိုင်ငံမှာအစောဆုံးကွန်ဒိုဝယ်ထားပြီးဘန်စရင်ဖွင့်လှစ်ထားတဲ့အကျံဖတ်မင်းအောင်လိုင်ရဲ့တာသမီတွေကိုပါအရေးယူဖို့လိုတယ်လို့ပြည်သူတွေကဝေဖန်ပြောဆိုနေကြပါလေဖြစ်တယ်လေနော်ဇွန်လ3ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာပဲထိုင်းနိုင်ငံကကွန်ဒိုဝယ်ယူသူမြန်မာပြည်သူ3ဦးကိုစစ်ကောင်စီကဖမ်းဝရန်ထုတ်လိုက်ပြီးကွန်ဒိုရောင်းချပေးတဲ့မြန်မာနိုင်ငံကပွဲစား2ဦးကိုလည်းဖမ်းဝရန်ထုတ်လိုက်တဲ့အကြောင်းကိုစစ်ကောင်စီကကြေညာခဲ့တာပါဒါဟာဈေးကွက်စီးပွားရေးစနစ်နဲ့မိမိပိုင်ငွေကြေးကိုလွတ်လပ်စွာသုံးစွဲပိုင်ခွင့်မပြုတော့တဲ့စစ်အာဏာရှင်ရဲ့လုပ်ရဖြစ်ပြီးဒီလိုအမှုနဲ့ဖမ်းဝရန်ထုတ်မယ်ဆိုရင်ထိုင်းနိုင်ငံမှာအစောဆုံးကွန်ဒိုဝယ်ယူခဲ့တာနဲ့ဘန်စင်းဖွင့်လှစ်ခဲ့တဲ့မင်းအွန်လိုင်းရဲ့တာအောင်ပြည့်စုံတဲ့သမီးဖြစ်သူခင်သီရိတက်မွန်တို့ကိုကြတော့ဘာကြောင့်အရေးမယူတာလဲဆိုပြီးလူမှုကွန်ရက်မှာပြည်သူတွေကမေးခွန်းထုတ်နေကြတာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီး2022ခုနှစ်ကစစ်ကောင်စီနဲ့ပတ်သက်တဲ့မူရရာဇာစီးပွားရေးသမားထုတ်မင်းလက်ကိုထိုင်းရဲတွေကဖမ်းမိတဲ့အချိန်မင်းအွန်လိုင်းရဲ့တာအောင်ပြည့်စုံကထိုင်းနိုင်ငံကကွန်ဒို၄ခန်းနဲ့ထိုင်းဘတ်33သန်းတန်ဇင်ခန်းကွန်ဒိုအခန်းကိုဝယ်ယူထားတဲ့ပိုင်ဆိုင်မှုတွေအားလုံးထိုင်းရဲတွေကလက်ပုလက်ချက်တင်စီရရှိခဲ့တာဖြစ်ပါလေ။ဒါအပြင်မင်းအွန်လိုင်းရဲ့တမိဖြစ်သူခင်သီရိတက်မွန်ရဲ့ထိုင်းနိုင်ငံကဘန်မာငွေထက်ထားတဲ့ဘန်စာအုပ်နှစ်အုပ်ကိုလည်းအဲ့ဒီမူရရာဇာထုံးမင်းလက်စီမှာထိုင်းရဲတွေကဖမ်းဆီးတင်စီရရှိခဲ့ပါသေးတယ်။အဲ့ဒီလိုအချက်လက်တွေကြောင့်မြန်မာပြည်သူတွေကိုထိုင်းနိုင်ငံမှာကွန်ဒိုဝယ်လို့ထိုင်းဘန်စရင်ဖွင့်လို့အရေးယူမယ်ဆိုရင်အရင်ဆုံးနဲ့တေချာပေါက်အရေးယူရမှာကမင်းအွန်လိုင်းရဲ့တာအောင်ပြည့်စုံနဲ့မင်းအွန်လိုင်းရဲ့တမိခင်သီရိတက်မွန်တို့ကိုမဖြစ်မနေအရေးယူရမှာဖြစ်တယ်လို့ပြည်သူတွေကပြောဆိုနေကြပါတယ်ခင်ဗျာ။ကဲနော်ဒါကတော့ဖြစ်တဲ့နေလေနော်။တကယ်နော်သူ့တာသမိတွေကြာလွတ်ထားပြီးမှပြည်သူတွေလွတ်လို့မရဘူးလေနော်။တစ်ဖက်မှာတော့မြန်မာနိုင်ငံကိုကမ္ဘာဗန်နာရေးဆိုင်ရာပလိတ်အဖွဲ့ FATF ကမြောက်ကိုရီးယားနဲ့အီရန်နိုင်ငံတွေလိုအဆုံးစွန်ဗန်နာရေးဆိုင်ရာပိတ်ဆို့အရေးယူဖို့အတွက်လာမယ့်စင်ကာပူအစည်းအဝေးမှာဆုံးဖြတ်ဖို့ရှိနေတယ်လို့မြန်မာနိုင်ငံအစိုးရ NGO ရဲ့စီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဦးတင်ထွန်းနိုင်ကပြောလိုက်ပါတယ်။ကဲနော်ဒီသတင်းကတော်တော်လေးကိုစိုးမယ်နော်။ဘာလို့လဲဆိုတော့ဒီလိုမျိုးတွေဖြစ်လာတယ်ဆိုရင်တကယ်ခံရမှာစီးပွားရေးပိတ်ဆို့ဆိုတကယ်ခံရတာပြည်သူတွေပေါ့နော်။အခုတော့ပြည်သူတွေကမငှက်ရုံတမယ်ပေါ့နော်။ငှက်တဲ့နေရာလဲငှက်နေကြပြီပေါ့နော်။ဒါမျိုးသာထပ်ဖြစ်တော့မလွယ်တော့ပေါ့နော်။အဲ့တော့တော်လန်ရေးကတော့မင်းမပြီးရင်မဖြစ်တော့တဲ့အခြေအနေမှာဖြစ်နေပါရဲ့နော်။ဇွန်လ3ရက်နေ့ဖြစ်တဲ့မနေ့ကချင်းပပြုတ်လုခဲ့တဲ့မြန်မာစီးပွားရေးပြက်ကက်အကြောင်းသတင်းစာရှင်းလင်းပွဲမှာ NGO ဝန်ကြီးဦးတင်ထွန်းနိုင်ကပြောသွားတာပါ။မြန်မာနိုင်ငံကိုကမ္ဘာဗန်နာရေးဆိုင်ရာပလိတ်အဖွဲ့ FATF ကဗန်နာရေးဆိုင်ရာအမည်ပြနိုင်ငံအဖြစ်ကြေညာခဲ့ပေမဲ့အဆုံးစွန်အရေးယူမှုမလုပ်သေးဘဲစောင့်ကြည့်နေခဲ့ကြပြီးအခုလာမယ့်အောက်တိုဘာလ23ရက်နေ့ကနေ28ရက်နေ့ထိစင်ကာပူနိုင်ငံမှာပြုလုပ်မယ့်အစည်းအဝေးမှာတော့မြန်မာနိုင်ငံကိုမြောက်ကိုရီးယားနဲ့အီရန်နိုင်ငံတွေလိုအဆုံးစွန်ဗန်နာရေးဆိုင်ရာပိတ်ဆို့အရေးယူဖို့အတွက်ဆုံးဖြတ်ဖို့ရှိနေတယ်လို့ NGO ဝန်ကြီးဦးတင်ထွန်းနိုင်ကပြောတော့ပါတယ်ဒါကိုလည်းအကြံဖက်စစ်ကောင်စီနဲ့အပေါင်းပါတွေကတိထားပြီးတို့ကိုယ်တိုင်ဆိုရင်ကြည့်ဖြစ်နေတို့ဒီလိုအခြေအနေတွေကြောင့်ကျပ်ပုတ်ပါတီပါဝင်25ပါတီကနိုင်ငံတကာရဲ့စီးပွားရေးရဲ့ပိတ်ဆို့အရေးယူတာကိုကန့်ကွက်တဲ့ဆိုပြီးထလုတ်တာဟာလာမယ့် FATF အစည်းအဝေးဆုံးဖြတ်ချက်ကိုကြိုကန်တဲ့သဘောပဲဖြစ်တယ်လို့ NGO ဝင်ကြီးဦးတင်ထွန်းနိုင်ကပြောထားပါသေးတယ်
အဲ့ဒီလိုကမ္ဘာဗဏ္ဍာရေးဆိုင်ရာပလိတ်အဖွဲ့ကနေမြောက်ကိုရီးယားနဲ့အီရန်နိုင်ငံတွေလိုမြန်မာနိုင်ငံကိုအမည်ပြတ်နိုင်ငံအဖြစ်ဂိတ်ဆုံးအရေးယူလိုက်မယ်ဆိုရင်မြန်မာဗဏ္ဍာရေးလောကနဲ့ကမ္ဘာဗဏ္ဍာရေးလောကအကြားအဆက်အသွယ်ပြတ်တောက်သွားမှာဖြစ်ပြီးကဲတော်တော်ဆိုမြန်မာနိုင်ငံကနိုင်ငံသားယင်းနှီးညှို့နှံမှုတွေအကုန်လုံးထွက်သွားမှာဖြစ်တယ်ပြင်မြန်မာနိုင်ငံရဲ့ကြက်ငွေဟာလဲခိုင်မာမှုမရှိပဲရဇဝတ်ဂိုင်းရဲ့ငွေကြေးတစ်ခုအဖြစ်သတ်မှတ်အရေးယူခံရမှာဖြစ်တယ်လို့သိရပါတယ်ခင်ဗျာရခိုင်ပြည်နယ်စစ်တပ်မျိုးကရန်ကူကျေးရွာနေပြည်သူတွေကိုအကြမ်းဖက်စစ်ကောင်စီတပ်ကအစုလိုက်အပြုံလိုက်တပ်ဖြတ်မှုအပေါ်အန်ယူဂျီကပြင်းပြင်းထန်ထန်ရှုတ်ချလိုက်ပြီးတည်ဆုံသွားတဲ့ပြည်သူတွေအတွက်တရားမျှတမှုရရှိရေးကိုနီလန်ပေါင်းစုံနဲ့ကြိုးပမ်းဆောင်ရွက်ဖို့ဖြစ်တယ်အန်ယူဂျီကနေတရားဝင်ထုတ်ပြန်ထားပါတယ်မေလ29ရက်နေ့ကပဲအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်ကောင်စီတင်ဒန်းပေးထားတဲ့မွတ်စလင်တွေနဲ့စစ်တလအောက်ခံဒေါ်စောမြရဇာလင်ဦးဆောင်တဲ့ ALP တပ်ဖွဲ့ဝင်တွေကပါစစ်တွေမျိုးဗျိုင်းဖြူဂျေးရွာကနုဆုအရွယ်ကလေးငယ်တွေပါမချမ်းတရွာလုံးကိုဖမ်းဆီးလိုက်ပြီအဲ့ဒီလိုဖမ်းဆီးထားတဲ့ပြည်သူတွေတဲကအယောက်90ကျော်ကိုအဲ့ဒီစစ်ကောင်စီဝင်တွေကညှဉ်းပန်းနှိပ်စက်တပ်ဖြတ်လိုက်ကြပြီးတော့ဒီကနေ့ဇွန်လ4ရက်နေ့နောက်ဆုံးရရှိထားတဲ့အချက်အလက်တွေအရတပ်ဖြတ်ခံရတဲ့ပြည်သူဟာ86ဦးအထိရှိလာပြီလို့လဲအာရခတပ်တော် AA ကဒီကနေ့မှပဲထုတ်ပြန်ထားပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အတူပါဝင်ပတ်သက်တဲ့သူအလုံးကိုဒီဆုံးသွားတဲ့သူတွေအတွက်တရားမျှတမှုရရှိအောင်အဖွဲ့စည်းပေါင်းစုံနဲ့နီလန်ပေါင်းစုံတုံးပြီးကြိုးပမ်းဆောင်ရွက်သွားမှာဖြစ်တယ်လို့အယုံကြည်ကထုတ်ပြန်ပြောဆိုလိုက်ပါတယ်။တစ်ဖက်မှာလည်းဗျိုင်းဖြူရွာကပြည်သူတွေအစုလိုက်အပြုံလိုက်တပ်ဖြတ်ခံရတဲ့ဖြစ်စဉ်မှာပါဝင်ခဲ့တဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေနဲ့ပူးပေါင်းပါဝင်သူအလုံးကိုပြင်းပြင်းထန်ထန်လက်စားချေသွားမယ်လို့လည်းအရခတ်တပ်တော် AA ကတရားဝင်အသိပေးကြေညာထားပါတယ်ခင်ဗျာ။ကဲနော် AA ကတော့ပြောရင်ပြောတဲ့အတိုင်းလှုပ်တာပေါ့နော်။အဲ့တော့ဒီကိစ္စမှာတော့သူတို့ကလုံးဝခွင့်လွှတ်မှာမဟုတ်ဘူးနော်။အဲ့တော့ AA ကတော့ကျွန်တော်တို့ယုံကြည်ပြီးသားပါနော် AA ကပြောရင်ပြောတဲ့အတိုင်းလုပ်တယ်သူတို့အခုကြုံဝါထားပြီဆိုရင်တကယ်ဖြစ်လာမယ်ဆိုတာကျွန်တော်ယုံကြည်တယ်ပါနော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီ New Dollar ဆီကတော့ပြောထားတဲ့ထိုင်းနိုင်ငံမှာဟုတ်ကဲ့ကျွန်တော်နောက်ထပ်ပြီးတော့ဒီဘုတ်ဖြစ်တယ်ပါနော်ဒီ New Dollar ဆီကပြောထားတယ်ပါနော်ဒီရွှေဆိုင်ပန်ရှင်တွေခရိုနီတွေကိုဘလိုက်ဖမ်းတယ်ဆိုတာမဟုတ်ဘူးဆိုတဲ့အကြောင်းရင်းပါနော်သူတုံးထက်ထားတဲ့ဗီဒီယိုလေးပါနော်တစ်ချက်လောက်ကြည့်ကြည့်အောင်နော်ဒါကြောင့်မြန်မာနိုင်ငံမှာငွေတွေဘာလို့ဖောက်လဲမဲအောင်လိုက်စီးပွားရေးလည်းနားမလည်ဘူးနော်ပါမနိုင်ငံကြီးလည်းနားမလည်ဘူးเนาะစီးပွားရေးလည်းနားမလည်ငွေနိုင်ငံကြီးလည်းနားမလည်ဆော့ဆက်လျှောက်လို့အဲ့တော့ငွေတွေဖောင်းပွားတာပေါ့ဒါကြောင့်ဒီရွှေတွေဈေးတက်တာငွေတွေဈေးတက်တာဒီငွေရောင်းတဲ့သူတွေရွှေရောင်းတဲ့သူတွေမဆိုင်ဘူးအဓိကမဲအောင်လိုက်အသုံးမကျလို့အုံတော့မရှိလို့ဖြစ်တာအဲ့တော့သူကသူ့ကြောင့်ဖြစ်တာမဟုတ်ဘူးဒီငွေရောင်းငွေဝယ်လုပ်တဲ့သူတွေကြောင့်ဖြစ်တာရွှေရောင်းရွှေဝယ်လုပ်တဲ့သူတွေကြောင့်ဖြစ်တာဆိုလွှဲချတာနော်လွှဲချတဲ့အနေနဲ့ဒါငွေကုန်တယ်ရွှေကုန်တယ်တွေကိုအကုန်ဖမ်းတယ်ပေါ့ဒါကဖုံးဖုံးရဲ့ဒီပြည်သူကိုတုံးတက်ပြတာတစ်ခုနောက်တစ်ခုကကြတော့နောက်တစ်ခုကကြတော့အဲ့ဒီရွှေကုန်တယ်ငွေကုန်တယ်တွေတကယ်ဖမ်းသလားရွှေကုန်တယ်ငွေကုန်တယ်တွေကခရိုနီတွေဗျာခရိုနီတကယ်ဖမ်းတာဆိုတော့အခုဖမ်းဝယ်ရန်အထောက်ခံထားတဲ့ရွှေဆိုင်ဆယ်ဆိုင်လုံးဒီကနေ့ရောင်းနေတယ်ကဲဖမ်းဝယ်ရန်ထုတ်ထားတဲ့ထောက်ခံထားတဲ့ရွှေဆိုင်ဆယ်ဆိုင်လုံးဒီကနေ့ရောင်းနေတယ်ပြောချင်တာကအရောင်းဝယ်တော့မပြတ်ဘူးသူတို့ရောင်းနေကဲဒါတော့ရန်ကုန်ကလူတွေပိုသိမှာပေါ့နော်ရောင်းနေလားပိတ်နေလားဆိုတော့နော်ပြီးတော့အဲ့ဒီရွှေကုန်တယ်တွေတဲ့ကတချို့သူတွေကဒီဆိုရှယ်မီဒီယာတွေကိုတရင်ပေးကြတယ်ပေါ့နော်တရင်ပေးကြတယ်အဖမ်းခံရတယ်ဆိုတာတကယ်မဟုတ်ဘူးတဲ့เนาะအဲ့ဒါအမှန်မဟုတ်ဘူးတဲ့ကဲเนาะမျိုးမျိုးထွက်နေတယ်တရင်သူတို့အချင်းချင်းနေပဲတဲ့เนาะเนาะရွှေတွေအခုအယောင်းတော့မပြတ်ဘူးတဲ့အဖမ်းခံရတယ်ဆိုတာလည်းတကယ်မဟုတ်ဘူးဖမ်းဝယ်ရထုတ်ကန်တယ်ဆိုတာလည်းတကယ်မဟုတ်ဘူးဒါကသူတို့ရွှေနဲ့ပတ်သက်တဲ့အမည်မဖော်လိုတဲ့လုပ်ငန်းရှင်တွေကသူတွေကဆိုရှယ်မီဒီယာကိုပြောတာနော်အဖမ်းခံရတယ်ဆိုတာလည်းတကယ်မဟုတ်ဘူးဖမ်းဝယ်ရထုတ်ကန်ရတယ်ဆိုတာလည်းတကယ်မဟုတ်ဘူးတကယ်တော့အဖမ်းခံရတကယ်တော့ဖမ်းဝယ်ရထုတ်ရင်အဲ့ဒီရွှေစံကဘာလို့ဒီကနေ့ရောင်းနေမှာလဲတဲ့နော်ရောင်းနေမှာအဲ့တော့မဟုတ်ဘူးကဲဒါတော့နော်ရန်ကုန်လူတွေသိတင်နေပါနော်တကယ်ရောင်းလားမရောင်းလားဆိုတော့အဲ့ဒါမဟုတ်ဘူးဆိုရင်ဘာဖြစ်လို့တကယ်ကြီးပုံစံလောက်တာလဲဖုန်းနိုင်ငံကြီးကစစချင်းနော်
နိုင်ငံကြီးကလန်နှလုံးကြားတော့ဒါကြောင့်ဖဖို့တခါတလေနိုင်ငံကြီးကိုစိတ်ကုန်တာပေါ့ဖဖို့ပြိတ္တတွေကိုဖဖို့ပြောတယ်လေဒီတော်လိုင်းကြီးပြီးတော့ဖဖို့နိုင်ငံကြီးကိုဆက်မလုပ်တော့ဘူးဘာလို့နိုင်ငံကြီးကအင်မတန်မှယုံပါတယ်ကောက်ကျစ်တယ်မြစ်လိုပဲကောက်ကွေ့နိုင်ငံကြီးမှာစကားလုံးတစ်လုံးရှိတယ်ဖဖို့တို့ပြီးတွေမှတ်ထားပါအမြဲတမ်းရန်သူမရှိဘူးတဲ့အမြဲတမ်းမိတ်ဆွေမရှိဘူးတ
ဟိုဘသူကမှထိကြိုက်တာမဟုတ်ပြောပြမယ်နော်နိုင်ငံကြီးမှာတကယ်တန်ဖိုးကြီးတဲ့စကလုံးတစ်လုံးရှိတယ်အမြဲတမ်းမိတ်ဆွေမရှိဘူးတဲ့အမြဲတမ်းရန်သူမရှိဘူးတဲ့ကဲဒါတော့ဒီ new dollar ဆရာတော်ရဲ့ဒီခံမှန်တုံ့သက်ချက်လေးပဲဖြစ်ပါရနော်အဲ့တော့ဒီရွှေဆိုင်ပိုင်ရှင်တွေကိုတကယ်ဖမ်းဖမ်းရတော့မသိသေးဘူးနော်ဒါပေမဲ့အားလုံးကတော့ထွက်ပြေးသွားတယ်လို့တော့ပြောတယ်ဗောနော်ဒါပေမဲ့ဒီလိုအချိန်မှာထွက်ပြေးလို့ရလာဗောနော်ထွက်ပြေးလို့လွတ်သွားတယ်ဆိုလဲတော်တော်ထူးဆန်းတယ်ဗောနော်အဲ့တော့ဘာပြောပြောပါဒီဥစားတွေကတော့ညာလို့မရဘူးနော်တစ်ချိန်ကျရင်ဖြေမှာထွက်လာမှာဖြစ်ပါရနော်ဟုတ်ကဲ့ဗီဒီယိုအဆအဆုံးကြည့်ပေးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ